ဒါတွေဘာညာကူးကွာတွေရှောက်မရှိနေအဲ့ဒါရှိရင်တော့တစ်ပုဒ်ကိုရောက်အောင်နော်အဲ့ဒါတွေမလုံဒီကဟာတွေမလုံသွားမလုံနဲ့နောက်မှကျွမ်းဝိုင်းကိုယ့်ကိုကလိချင်းကလေးပြောနော်ပြီးရင်အမှန်ချစ်ကိုနှိမ့်လိုက်ပြီးရင် shadow ပြီးပါရင် stroke ပြီးပါရင်ဆိုတော့မှ inner shadow ဆိုတာရှိတယ်အဲ့ inner shadow ကို online အနည်းပဲဆိုတော့ online နော် on ပြီးပါရင်ဘာလုပ်ရမလဲဆိုတော့ blue wall ကို3လောက်ထားလိုက်โอเคအဲ့ဒါအဆင်ပြေတယ် blue wall ကို3လောက်ထားလိုက်အဆင်ပြေတယ်နော်ပြီးဒီမှာ offer set a ဆိုတော့ဘာလုပ်ရလဲဆိုတော့โอเคဒီလိုပေါ့ဒါဒါ offers တွေပေါ့ဒါပြီးနာဘာညာကွက်ကွက်ထားပေါ့ဗျာအဆင်မပြေဘူးเนาะဒီတော့ inner တွေပဲ inner မလိုပါဘူးပြတ်တကယ်တော့ဒါ inner ကတော့နည်းနည်းပို့ကြွသွားတယ်ဆိုတဲ့သဘောပါသဘောပေါ့လား inner ဘယ်လိုလုပ်လဲဆိုဒီလိုလေးပေါ့เนาะဒီလိုလေးဒီလိုလေးလုပ်လို့ရတယ်ပေါ့เนาะဒါသဘောပေါ့โอเคအဲ့ဒါဆိုရင်နည်းနည်းဒီဘက်ကိုရောက်ပါအဲ့လိုလေးလုပ်လိုက်ရတာပေါ့နော်ဒါသဘောဟုတ်လားနောက်ထပ်3ဓာတ်ဖြစ်သွားတာပေါ့နော်စာလေးအနေနဲ့ဖုံးဖုံးလေးဖြစ်သွားတာအာဒီဘက်ကဘာညာကုတ်ကွာတွေ short click လို့ရတယ်ပြတ်မ click နေတော့နော်ဒါဒီဘက်ဘေးကဘာ paper series လို့ဘာ amber လို့ three လို့တိတ်လို့ပါအဲ့ဒီမ click နေတော့ဘာဆို flashing တော့ဒါဒါဆို flashing ဆိုအောက်ကတမတင်လာရေးပေါ်တာအဲ့ဒီမလုံနေတော့နော်မလုံအဲ့တော့ကိုကဒီ logo family logo ပုံမဲ့ဆိုရဆိုပုံမှန်အတိုင်းပဲသွားမယ် okay အဲ့ဒီအဲ့လိုအားလုံးပြီးွားပြီဆိုရင်ပုံပုံဖြစ်သွားပြီပုံပုံဖြစ်သွားပြီဆိုဘာလုပ်မလဲဒီဘက်ဒေါင်းကကျွန်တော်တို့ဒီထိတ်ဆုံးအောင်မှာစေ့ဆိုတာရှိရတယ်လားတမန်ဒီအပလက်လေးရဲ့ဘေးကထိတ်ဆုံးမှာစေ့ဆိုတာလေးကိုနှိမ့်လိုက်ပြီးရင်မှာစေ့ as project ဆိုတာရှိတယ်ဘာလို့ဆိုတော့ project ကိုဘာလို့ပေါ်တော့ project ကိုနှိမ့်ခိုင်းရတာလဲဆိုတော့နောက်ခါပုံတွေကအများကြီးလုံမဲ့အခါဆိုတော့ကိုကဒီထဲမှာတခါတည်းအဲ့ကိုပြန်ပြီးတော့အစ်စ်ကနေပြန်မဆွဲခြင်းဘူးဗျာဒီလိုလိုက်မရှာခြင်းတဲ့အတွက် project နဲ့စေ့စေ့ပြီး project ကိုနာမည်တစ်ခုပေးလိုက်မယ်ပေါ့နော် family 96ပါညာပေါ့and this is family ပါပါဝညာပေါ့ဗျာ okay now this is family ဆိုပြီးတော့ okay ကိုနှိမ့်လိုက်ပြင် damn ကြောင်ညာလေးပါလေးညာကူကလာမယ်ဗျာဒါကတော့ wifi ဖုန်းဟုတ်ကဲ့ပါကိုကြီးကြောင်ပါကိုကြီးကိုကိုမလို့ချင်လားအင်းရှိလို့ချင်လားဘာမလို့ချင်လားတော်ပြီတော်ပြီအဲ့ဒါနည်းနည်းများပါကြောင်ညာလေးပါလေးလာမယ်ပေါ့ my son ရပြီနော်ကြောင်ညာပြီးသွားပြီဆိုခဏပြီးပြီအမားလေးကိုနှိမ့်မယ်ကြော်ညာပြီးရင်အဲဆိုရင် save ပါတာ project ကို save ပါရည်ဆိုပုံမစေသေးဘူးเนาะမထွက်နိုင်အောင်ပုံက project save ပြီးွားရည်ဆိုရင်ဒီမှာနောက်တစ်ခါထပ်ပြီးတော့ဒီမှာ plate ရဲ့ဘေးကအပေါ်လေးကိုပဲထပ်ပြီးတော့အောက်က save as image ဆိုတာလေးကိုနှိမ့်မယ်နှိမ့်ပြီးရင်ဒီမှာ save as gallery ဆိုတာရှိတယ်အဲ့ဒါလေးကိုနှိမ့်လိုက်ရင်ကြော်ညာထက်လာဟုတ်ကဲ့ပါကိုကြီးကြော်ပါကိုကြီးကိုကိုမလို့ချင်လားအင်းရှိလို့ချင်လားဘာမလို့ချင်လားတော်ပြီတော်ပြီပြီးွားရည်เนาะဒါထွက်လို့ရပြီเนาะအဲဆိုပြီးွားရည်ထွက်လို့ရပြီဘာဖြစ်သွားပြီလဲဆိုတော့ပုံရောက်သွားပြီပုံကဘာမှရောက်ပါမလဲဒီမှာကိုပုံနဲ့ဟိုပုံပါပြီเนาะဒါဒီပုံလေးဒါဆွဲထားတဲ့ပုံလေးပေါ့เนาะဒါအကျမ်းပါလားကျော်ပေါ်ကမဲဒီပါတွေကပါနေအပြာသိလားအဲ့ဒါကျွန်တော်ဆွဲဖြတ်ထားတဲ့ဟာသိမသိတပ်ဘူးဖြစ်နေတဲ့အတွက်ကြောင့်မဲဒီပါကိုယ့်ကိုဖြတ်လိုက်ပေါ့เนาะအဲ့တော့မဲဒီပါတွေမပါစေနဲ့အလုံးကအချောဖြစ်သွားအောင်လို့ဖြတ်လိုက်ပေါ့เนาะဒါကတော့အကျမ်းဆွဲပြတဲ့အတွက်ပါပြီးွားပြီโอเคအဲ့ဒါဆိုစင်ပြီးွားပြီဆိုရင်မလုပ်မလဲအဲ့အဲ့ဒါဆိုရင်နောက်ဒီ pixel လက်ထဲကိုပြန်ဝင်မယ်ဗျပြန်ဝင်ပြီးတော့ဘာလုပ်မလဲဆိုခုန project ကိုစေ့ထားတဲ့ဟာကိုဝင်ကြည့်လိုက်ဝင်ကြည့်လိုက်ဒီလိုပုံစံဒါအကုန်လုံးဖြတ်လိုက်ထွက်လိုက်တဲ့တော့ဒီလိုပုံစံပြန်ပြောတယ်နောက်တစ်ပုံဥမာကိုငယ်မဟုတ်ပဲနဲ့ကိုရသားပုံထပ်ဆွဲခြင်းနဲ့ဆိုရင်ခုနလိုမပြန်မလုပ်ချင်တော့ဘူးဗျသိလားပင်မန်းတယ်အဲ့တော့မလုပ်ချင်တဲ့တော့ဒီပုံမှာပေါင်းဟွာဆိုတာရှိရယ်ဗျဒီမှာ my project ဆိုတာရှိရယ်ဘေးမှာတွေ့လားတက်တာပုံလေးနဲ့ဒီအောက်မှာ my project ဆိုတာအဲ့ဒါလေးကိုနှိမ့်လိုက်အဲ့မှာကျွန်တော်စေ့ထားတဲ့ဟာလေးပေါ့ဒါပေမဲ့ခုနစေ့လိုက်တဲ့96 family ဆိုတဲ့ကိုငယ်ဟာလေးတိုင်းပြီးပေါ်လာโอเคအဲ့လိုပေါ်လာရင်မပါလို့မလဲဆိုတော့ဒီဘက်အဲ့လိုပေါ်လာပြီဆိုရင်ဒါကိုငယ်ဟာကိုပြန်ပေါ်လာပြီပြန်ပေါ်လာပြီဆိုရင်ဒီဘက်အလဲရတက်တဲ့ဟာလေးကိုနှိမ့်မယ်နှိမ့်ပြီးရင်ကိုငယ်ပုံလေးကိုပြန်ထောင်မယ်ပေါ့နော်ဒါလေးကိုနောက်ပြန်ပို့လိုက်ပြီးတော့ကိုငယ်ပုံလေးကိုပြန်ထောင်မယ်အဲ့လိုမှမသွားခြင်းဘူးဆိုခုနလိုပေါ့နော် sorry အဲ့လိုမသွားခြင်းဘူးပေါ့နော်ခုနလိုပဲကျွန်တော်တို့ဒီလိုပေါ်ထိတ်ကဟာလေးဒီမှာညာဘက်အပေါ်တောင်းကထိတ်ကဟာလေးနဲ့လည်းတွားလို့ရတယ်နော်ကိုငယ်ပုံလေးကိုထောက်လိုက်ထောက်ပြီးရင်မလုပ်မလဲကိုငယ်ပုံလေးကိုထောက်ပြီးရင်ဒီအောက်မှာ delete ဆိုတာရှိရယ် delete လေးကိုနှိမ့်လိုက် delete လေးကိုနှိမ့်လိုက်ပြီးစာလေးကိုထောက်မယ်စာကဘာလဲဆိုတော့နာမည်ပြန်ရေးမယ်နော်အဲကိုငယ်မဟုတ်လဲဘယ်နဲ့ကဒါဘလူးဖြစ်သွားပြီလဲဆိုတော့ကိုရတာပေါ့နော်ရတာဆိုလည်းရတာပေါ့အဲ okay ရတာအပြင်ဒီဘက်ကိုနည်းနည်းရွှေ့လိုက်စာကအဲပြီးရင် okay အဲဆင်ပြီးွားပြီအဲဆိုရင်ထပ်ပြီးတော့နောက်တစ်ပုံထပ်ထည့်မယ်အဲ့ဘုံတက်တဲ့ဘုတ်ဒီအလေကောင်ကနာမည်ကိုစာအောင်ထောက်မယ်ထောက်ပြီးရင်ဒီမှာ import ဆိုတာရှိတယ်အောက်မှာတွေ့လား
auto ပေါ်လာတာစာအောင်မထောက်ဘူးဆိုရင်ဒီမှာဒီလိုကြီးပေါ်နေရဗျ sorry ဒီလိုကြီးဒီလိုကြီးပေါ်နေ delete ဆိုတာကြီးပေါ်နေအဲ့လိုမျိုးစာအောင်ပြန်ထောက်ထောက်ပြီး import ဆိုတာလေးပေါ်နေမယ် import နေမယ်နေပြီးကိုရသပုံပညာပေါ်ဗျထည့်လိုက်ပေါ်ဟုတ်လားပေါ်ဒါဥပမာကျန်ပေါ်တော့ banana ပဲထည့်လိုက်ပါမယ် banana ဖြတ်ပြီးသားဆိုတော့ထည့်ထည့်လိုက်ထည့်ပြီးတော့ဒီလိုလေးဝင်ပြီးဒီလိုလေးပြန်ထည့်လိုက်ဒီနည်းနည်းကျင်းမယ်ကျုံမယ်ပြန်ထည့်လိုက်ပြီးအဲ့လိုမျိုးပြန်ပြီးတော့နောက်ကိုပို့ပြီးဒါလေးကိုလည်းနောက်ပို့ပြီးဒါလေးကိုအဲဒါဆိုရင်ဒါဘနာနာဖြစ်သွားပြီပေါ့နော်ကိုရသားဘနာနာပေါ့ဒါတော်တော်လေးတယ်ပေါ့နော်အကျန်းပြတာပြီးရင်ဟို project ကိုပြန်စေးစရာမလိုတော့နောက်ပုံနေကြတော့ဘာဖြစ်လဲဆိုတော့ project နဲ့စေးစရာမလိုတော့ဘူး CS image ဆိုတဲ့ option ဟာနဲ့ပဲစေးဖို့လိုတော့တယ်ဟုတ်နော် project ကတခါစေးပြီးရင်ရပြီနော်တစ်လုံးခံတယ် software မဖြစ်မချင်း CS image ဆိုတာလေးကိုနှိပ်လိုက်ရင်အဲမှာ save gallery ဆိုတာပေါ်လာတယ်အောက်က save to gallery ကိုနှိပ်မယ်ဟုတ်ကဲ့ပါထွက်လို့ရပြီအဲဆိုရင်မှာနော်မြန်တယ်နော်ပုံကပုံတစ်ပုံလောက်တာตั้วဖြတ်တာပဲကြာတာဒီမှာပုံပုံလောက်တာရမ်းညံတယ်ဖြတ်တာ EDP background eraser နဲ့ဖြတ်တာသာနည်းနည်းလေးအသေးစိတ်နည်းနည်းဆန်တာဗျာပုံလေးတွေလာ background လေးတွေဖြတ်တာကျန်တာကတော့လွယ်ပါတယ်အားလုံးစင်ပြပါစေဗျကဲနော်